စကိုင်းတိုင်းဒေသကြီးမုံရခဲမုံရမြို့မှာပါတီပုံရိပ်သုံးပြီးမဲဆွေစည်းရုံးနဲ့အုပ်ချုပ်ရေးမှုအလိုမရှိလို့ဆိုကတလားရက်ွက်သူရက်ွက်သား200ကျော်ကဇန်နဝါရီလ20ရက်နေ့မနက်ပိုင်းကဆန္ဒပြခဲ့ကြပါတယ်။မုံရမြို့တလားရက်ွက်သူရက်ွက်သားတွေအနေနဲ့ဆန္ဒပြရတာဟာ2018ခုနှစ်ဩဂတ်လ19ရက်နေ့မှာရက်ွက်အတွင်ပြုလုပ်ခဲ့တဲ့ရက်ွက်အုပ်ချုပ်ရေးမှုရွေးချယ်ပွဲကနေစတင်ကမတရားမှုလုပ်ခံရတယ်လို့ထင်တဲ့အတွက်ဆန္ဒပြပွဲပြုလုပ်ခဲ့ရတာဖြစ်တယ်လို့ဆန္ဒပြခေါင်းဆောင်ဒေါ်နုကပြောပါတယ်။ဆန္ဒပြရတဲ့ကြောင့်တလားရက်ွက်အုပ်ချုပ်ရေးရွေးချယ်တာပြည်သူ့ဆန္ဒနဲ့ရွေးချယ်ပြီးတော့ရလဒ်ကိုဒီလူစံအမပါတဲ့လူတစုကနေပြုတ်ချလိုက်တဲ့ကိစ္စကိုမကျေနပ်လို့ဆန္ဒပြရတယ်။ဘယ်လိုဒီစံကဘယ်လိုပါလဲ။လူ20တရာဦးလောက်ကတိုင်ငယ်ကိစ္စလေးနဲ့ဟိုဒီမဲ140တမဲအရာဆုံးဖြတ်ချက်အရာပြောဝက်မဲ့ပြီးအရာအနိုင်ရတဲ့လူကိုဒုက္ခမှာလို့ကြီးရဲ့ငါအုပ်ကုန်းရဲ့ဆန္ဒမပါဒီလူဆန္ဒမပါပဲနဲ့ထုတ်ကြလိုက်တဲ့အပေါ်တော့လုံးဝဒီပုဂ္ဂိုလ်ရဲ့စနစ်ကိုပြတ်လို့နေတယ်ဒီသူကိုအဲဥပက္ခတိမထင်မင်းမြင်တယ်ကျွန်မကြီးအဲဒီဒီမိုကရေစီစပီးနိုင်ငံတော်အနေပြီးတော့အဲဒီရကြီးတွေပြန်လို့ဖို့အရေးဝင်ပြောတယ်ကျွန်မတို့ကလည်းနိုင်ငံတော်ရဲ့အဲတန်းတဲ့ကိုလိုက်တယ်။ဒီဟာဟိုဒီလမ်းမကြောက်ဆိုင်ရဲအဲလုံးဆောင်ခဲ့တဲ့အပေါ်မှာမတရားဘူးလူတစုဆန္ဒကိုအလေးထားပြီးတော့အများဆန္ဒကိုမထိမင်းလုပ်ပြီးတော့ပြတ်ခဲ့တယ်အမြင်မှာတလာရက်ွက်အုပ်ချုပ်ရေးမှုအဖြစ်လေးလတာတာဝန်ထမ်းဆောင်ခဲ့တဲ့ဦးကျော်ရွှေကိုသက်ဆိုင်ရာကရက်ွက်အုပ်ချုပ်ရေးမှုအဖြစ်ကနေပြန်လည်ဖြုတ်ချခဲ့တဲ့အတွက်အာဏာရှင်ဆန်ဆန်လုပ်ခဲ့တာဟာမတရားဘူးလို့ထင်ကြောင်းဆန္ဒပြရာမှာပါဝင်သူမုံရွာမြို့ကန်ကိုဖြိုးထက်ကပြောပါရယ်ဆန္ဒပြပွဲမှာသက်ဆိုင်ရာရဲစခန်းရဲ့တရားဝင်ခွင့်ပြုမိန့်နဲ့ဆန္ဒထုတ်ဖော်ခဲ့တာဖြစ်ပြီးမုံရွာမြို့တော်ခမကနေစတင်ကဗိုလ်ချုပ်အောင်ဆန်းလမ်းတစ်လျှောက်ကြောက်ကလည်းပေ80လမ်းနဲ့တလားရက်ွက်ထိတ်တို့အထိလမ်းလျှောက်ဆန္ဒပြခဲ့တာဖြစ်ပါတယ်။ဆန္ဒထုတ်ဖော်ရလမ်းတစ်လျှောက်မှာတရားမဝင်ငွေတိုးပေးစားသောအုပ်ချုပ်ရေးမှုအလို့မရှိပါတီပုံရိပ်သုံးပြီးမဲဆွယ်စည်းရုံးသောအုပ်ချုပ်ရေးမှုအလို့မရှိတစိုးလက်ဆောင်ပေးပြီးမတရားစည်းရုံးသောအုပ်ချုပ်ရေးမှုအလို့မရှိပြည်သူ့မဲဖြစ်ရွေးချယ်ပေးသောဦးကျော်ရွှေအားပြန်ခန့်ရေးစားတဲ့ကြွေးကြော်တဲ့တွင်နဲ့ဆန္ဒထုတ်ဖော်ခဲ့ကြတယ်လို့သိရပါတယ်။